ဒီတစ်ပတ်ရဲ့ vlog season မှာတော့ကက်ယောဂါကာလလူတိုင်းလူလိုအိမ်ထဲမှာအနေများနေချိန်မှာစားတောက်လိုက်ဖို့ပေးနေတဲ့ဝန်ဆောင်မှု food delivery service တွေအကြောင်းကိုနော်ဒဇင်ဖွဲကတင်ဆက်ပေးထားပါတယ်အားလုံးအတူတူကြည့်ကြအောင်ပါဒီပတ်မှာတော့ COVID-19 အတွင်းမှာကျွန်တော်အိမ်မနေတော့ကအိမ်မမနေရဘဲနဲ့လုပ်လုပ်ပေးခဲ့တဲ့ငွေဆောင်မှုတွေအကြောင်းကိုတင်ဆက်ပြသပေးမှာဖြစ်ပါတယ်။ဒီငွေဆောင်မှုလုပ်ငန်းကအစားအသောက်ပို့ဆောင်ရေးငွေဆောင်မှုလုပ်ငန်းဖြစ်ပါတယ်။ပထမဆုံးပေါ့เนาะအစားအသောက်မှာစားမှာဖြစ်ပါတယ်ဆိုတော့ဒီစဉ်ခါတိုင်းမှာစားနေကြပေါ့เนาะအစားအသောက်ပို့တဲ့ဝန်ဆောင်မှုဖြစ်တဲ့ food panda ကနေမှာစားမှာဖြစ်ပါတယ်ဆိုတော့ food panda မှာ order တင်ပြီးသွားပါပြီကိုဒီစဉ် food panda ကမှာရတဲ့ sushi လေးလေးရပါပြီအတီမေလာကုန်တီပေါ့เนาะ delivery free ဖြစ်တဲ့အတွက်ကြောင့်ဒီစဉ် delivery ကပေးစရာမလိုဘူးငါ grab ကိုပေါ့နော် grab ကနေအစားတောက်မလိုရတဲ့ grab မှာ order မလိုက်ရဖြစ်ပါတယ်ဆိုတော့ခုန food panda ပေါ့နော်အခုဒုတိယတစ်ခုက grab ဖြစ်ပါတယ်အခုဆိုရင် grab ကပို့တဲ့အစားတောက်လေးရောက်ပါပြီနောက်ဆုံးမှာခဲ့တဲ့ဝန်ဆောင်မှုကတော့ရန်ကုန်ကြောတူကြောပဲဖြစ်ပါတယ်သုံးတောင်ပဲပြန်အလိုက်နော်ကျေးဇူးပါတင်တို့ကိုဗစ် -19 ဖြစ်တော့ကပေါ့နော်တကယ်တော့အိမ်မှာနေတယ်တကယ်တော့လုံခြုံအောင်အစားအသောက်တွေကိုအပြင်မှာထွက်မစားဘဲနဲ့အိမ်မှာပဲစားကြရဲဆိုပေမဲ့ပေါ့နော်ဒီလိုမျိုးပို့ဆောင်တဲ့သူတွေကတော့အလုပ်ထွက်လုပ်ရပါတယ်ဆိုတော့သူတို့လည်းဒီယောဂါကိုကြောက်ကြမှာပဲအစည်းအဝေးရဲ့လိုအပ်ချက်တစ်ခုအတွက်သူတို့ကအပြင်ထွက်ပြီးလှုပ်ပေးနေရ။ကြောက်တဲ့ကျွန်တော်အိမ်မှာပဲအရသာရှိရှိသုံးဆောင်နိုင်ရဖြစ်ပါတယ်။ဆိုတော့သူတို့ကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်နောက်ပတ်မှာသင်တို့ပြန်လဲဆုံတွေ့ကြမယ်နော်